ဟာညီနာမည်လေးတစ်ချက်မေးဆက်ပြပါဦး။အဲကျွန်တော်နာမည်အာကာပါ။ဆိုတော့ဒီနေ့ဒီပေါ့နော်ဒီမြန်မာပြည်မှာဒီဖြစ်ပျက်တဲ့အခုစစ်ပွဲတွေပေါ့ဒီမြောက်ပိုင်းမဟာမိတ်တပ်ကနေပြီးတော့မှဥစွာဝင်ရောက်ပြီးတော့ဒီပြင်ဦးလွင်တို့တိမ်လူတို့ကိုဝင်ရောက်တိုက်ခိုက်တဲ့အပေါ်မှာငါညီရဲ့အမြင်လေးကိုတစ်ချက်ပြောပြပါပါ။ဝင်ရောက်တိုက်ခိုက်တဲ့အပေါ်မှာဆိုတော့တိုက်